ထောင်ကြရခုစေသိမ်းကြနောက်ထပ်နှစ်သိမ်းကြစုစုပေါင်းလူတော်ငွေတရားသုံးဆယ်ခုနှစ်သိမ်းကြခုနှစ်တရားသုံးဆယ်ခုနှစ်သိမ်းနှစ်ထောင်ကြတို့ကိုစွမ်းပရိသေဖြင့်စိုက်ထူလူတန်းသည်အလူဖြစ်ပါれတရားစကားအနှဲငယ်နာကြရအောင်ရသော်ဖျားရှင်လက်ထက်ကထူးခြားတဲ့ပုဂ္ဂိုလ်တွေကိုယာတုပေးတာယဟန်တော်တွေလည်းပေးတယ်ဘေကုနီမလို့ခေါ်တဲ့ယဟန်အမတွေကိုလည်းပေးတယ်အမျိုးသားတွေကိုလည်းဖျားရှင်ကပေ
ီထေရီမာရီရဲ့အကြောင်းဟောပြီးသွားပြီးထူခြားတဲ့ဥပါဒကာတွေအကြောင်းဟောနေတာဥက္ကတထေသအကြောင်းပြီးသွားပြီဒီနေ့သူရံဘဋ္ဌတထေသအကြောင်းနားကြည့်ရအောင်သူရံဘဋ္ဌတထေသဆိုလို့ရှိရင်ဦးဇင်းတို့ရဲ့မြတ်စွာဘုရားရှင်ကိုကြည်ညိုတာမဟုတ်ဘူးတိဋ္ဌိတွေကိုကြည်ညိုတာမြတ်စွာဘုရားရှင်ကတနေ့သောအချိန်မှာသူရံဘဋ္ဌတရားဓုရမှာကိုမြင်တာတရားဓုရမှာကိုမြင်တော့ဘုရားရှင်ကနည်းနည်းမို့တော့အလင်းရောက်တော့တပိတ်ပိုက်ပြီးတော့ဆွမ်းခံကြွသူရံဘဋ္ဌရဲ့အင်ရှိရောက်အင်ရှိမှာရက်နေတာရက်နေတော့အိမ်ထဲမှာရှိတဲ့သူရံဘဋ္ဌကမြင်သွားတာမြင်သွားတော့သူကဘုရားရှင်ကမင်းမျိုးကဖြစ်လာတယ်ဆိုတာလေ तू ကသိတယ်ထင်ရှားတဲ့ပုံကူဆိုတာလေသိတယ်ဒါပေမဲ့လို့ကိုးကွယ်တာကတိဋ္ဌိတွေကိုကိုးကွယ်တာဘုရားကိုမကိုးကွယ်ဘူးကို तू အိမ်ရှိမှရောက်နေပြီဘုရားရှင်ကဘုရားရှင်မှထူးခြားချက်နှစ်ချက်ကလည်း तू ကသိတယ်မင်းမျိုးကယဟန်ဖြစ်လာတယ်ဘုရားဖြစ်လာတယ်ဆိုတာလေ तू သိတာဒီတော့အိမ်ထဲကနေလှမ်းမြင်ရအိမ်ဘဝမှာရက်နေတယ်ဘုရားရှင်ကဘုရားရှင်ကမင်းမျိုးကနေဘုရားဖြစ်လာတာနာမည်ကလည်းကြီးတယ်အဲငါတော့ထွက်တွေ့ဦးမှာကောင်းပါအဲ့ဒီလိုနဲ့အိမ်ဘဝရောက်သွားတာပေါ့အိမ်ဘဝသွားပြီးတော့ဘုရားရှင်မှာပါလာတဲ့တပိတ်တော်ကိုယူလိုက်တာကျုပ်ရဲ့အိမ်နဲ့ပင့်လာတာအိမ်နဲ့ပင့်လာပြီးတော့ဖရာရှင်ကိုဆွမ်းကတ်တာပေါ့ဆွမ်းကတ်ပြီဖရာရှင်ကတရားဟောတာတရားဟောတော့သောတာပန်တည်သွားတာဒီအရင်မြင်လို့ဖရာကလည်းကြွလာတာသောတာပန်တည်သွားပြီဖရာရှင်ကတရားဟောပြီးတော့ပြန်ကြွသွားတာအဲ့ဒီမှာမာနကရောက်လာတာဖျားဖျားရောင်စောင်းလာတာ
မန္တကဘလို့တွေးလဲဆိုတော့သူရံဘဒ္ဒကတော့ယင်းတော့ငါတို့ကိုကိုးကွယ်တာတိဋ္ဌိတွေကိုကိုးကွယ်တာအခုသူ့အိမ်ကဘုရားရှင်ထွက်လာတယ်ထူချာမြန်ထူချာသလားမသိဘူးငါစမ်းတတ်ကြည့်အောင်ပါပဲဘုရားရောင်ဆောင်းလိုက်တာပေါ့မနက်ကဘုရားရောင်ဆောင်းပြီးတော့အိမ်ဘဝမှာလာရက်တာအိမ်ဘဝမှာလာရက်တော့သူရံဘဒ္ဒကဘုရားကစိုးစိုးကကြွသွားပါပြီအခုဒုတိယအကြိမ်မြောက်ကြွလာတာဒါပေမဲ့လို့ဘုရားရှင်တို့ဆိုတာနှစ်ကြိမ်ကြွရထုံးစံမရှိဘူးတရားလည်းနှစ်ခါမဟောတော့ပါဘူးဘာကြောင့်များကြွလာတာပါလေအဲ့မှာဘုရားရှင်သွားအိမ်ဘဝသွားတာပေါ့အိမ်ဘဝသွားတော့မနက်ကအယောင်ဆောင်ထားတယ်ဘုရားကတကားသူရံပတ်တာစိုးစိုးကငါတရားဟောလိုက်တာတရားကပြင်စရာရှိလို့ပြင်စရာရှိလို့ဆိုပြီးတော့အခုဒုတိယကြိမ်ကြွလာတာဟန်ဆောင်နဲ့ဟန်ဆောင်နဲ့ဘုရားပေါ့နော်အဲ့တော့သူရံပတ်တာကစဉ်းစားပြီဘုရားရှင်တို့ဆိုတာတရားကိုကတော့မှထပ်ပြီးဖြစ်ဆက်ရည်ထိုးစံမရှိဘူးဘုရားရဲ့တရားကအဲ့တော့ဒါကဖះမဖြစ်နိုင်ဘူးမနကဘာပြောတော့ဆိုတော့သူရံဖတ်တာငါစောစောတုန်းကခန္ဓာ၅ပါးကအနိစ္စဒုက္ခအနတ္တလို့ဟောခဲ့တာအဲ့ဒီတွေကပြင်စရာရှိတယ်ပြင်တော့ပါအနိစ္စဒုက္ခအနတ္တတချို့ကတော့အနိစ္စဒုက္ခအနတ္တတချို့ကတော့နိစ္စဒုက္ခအတ္တပြင်စရာတွေမဖြစ်နိုင်ပါဘူးသူရံဘဒ္ဒကတွေးပြီမဖြစ်နိုင်ပါဘူးဘုရားရှင်ကခန္ဓာ၅ပါးကအနိစ္စဒုက္ခအနတ္တလို့ဟောတာဒါအမှန်တရားပဲပြင်းနေဆိုတာမဖြစ်နိုင်ဘူးဤကန္တတော့ဒါဘုရားမဟုတ်လောက်ဘူးအဲ့ဒီကြမှာတင်ဟာဆိုလို့ရှိရင်မနတ်မဟုတ်လားအဲ့ဒီလိုမေးပြီအဲ့ဒီလိုမေးမှမနတ်ကသူဖန်ဆင်းထားမှအယောင်ဆောင်ထားမှတိသွားပြီတိသွားတော့စောစောကသူရံဘဒ္ဒကပြောလိုက်တဲ့စကားတင်ဟာမနက်ကအယောင်ဆောင်ထားတဲ့သူမဟုတ်လားငါ့အိမ်ကနေထွက်သွားအဲ့ဒီစကားပြောလိုက်တာကိုဘုရားရှင်တရားမဟောခင်ကတော့တာမန်ပုဂ္ဂိုလ်တယောက်ပေါ်ပုထုဇဉ်တယောက်ဘုရားရှင်ရဲ့တရားနာပြီးတော့ဘာဖြစ်သွားသောတာပန်တိသွားပြီသောတာပန်တည်တဲ့ပုဂ္ဂိုလ်ရဲ့စကားကနေစကားကြားရတာကိုမနှက်အောင်ဆောင်းထားတယ်ဘုရားကကြားရတော့လန့်သွားပြီလန့်သွားတော့ပြန်ပြီးသွားတယ်ဘာကြောင့်ပြန်ပြီးရတာလဲဆိုလို့ရှင်သောတာပန်ဖြစ်သွားပြီသောတာပန်ဖြစ်တဲ့သူရံဘဒ္ဒရဲ့စကားကနေငါအိမ်ကနေထွက်သွားတော့ဆိုတဲ့စကားကိုကြောက်သွားတာတာမန်ပုဂ္ဂိုလ်တယောက်ကပြောတဲ့စကားဆိုရင်ကြောက်ချင်မှကြောက်မှာပေါ့သောတာပန်တည်တဲ့ပုဂ္ဂိုလ်ရဲ့တယောက်ကပြောတဲ့စကားမျိုးသူကြောက်သွားတာအဲ့ဒါကြောင့်သူရံဘဒ္ဒဟာဆိုလို့ရှိရင်ဘုရားရှင်ရဲ့တရားကိုကြားနာပြီးတော့သောတာပန်တည်သွားတယ်ယရနာ၃ပါးရဲ့အပေါ်မှာမမိတ်မတုံယုံကြည်တဲ့တရားတရားကိမ့်ရပါပြီအဲ့ဒါကိုစာပေမှာအစလပတာဒမတုံမလှုပ်တဲ့တရားတရားလို့ခေါ်တာဘလို့ပဲဖြာယောင်ဖြာယောင်ဘလို့ပဲတွေးဆောင်တွေးဆောင်တခြားပုဂ္ဂိုလ်ကိုမကြည်ညိုတော့ယရနာ၃ပါးမှာယရနာ၃ပါးပဲဒါတွေကအခုအချိန်မှလည်းဒါတွေရှိနေတယ်လေဗုဒ္ဓဘာသာတွေကိုတခြားခြားခြားတွေကနေလာပြီးတော့ဖျားယောင်ကြတာတွေရှိတယ်လေသူတို့ဘာသာတဲ့ဝင်ဖို့ရပေါ့အဲ့လိုဖျားယောင်ကြတာတွေရှိတယ်အဲ့လိုမခိုင်မာတဲ့သရတရားပေါ့ရှိတဲ့ပုံကိုယ်တွေပေါ့ဗုဒ္ဓဘာသာအမိခန္ဓာတဲ့ပုံကိုယ်တွေကြတော့ဖျားယောင်မှုတွေးဆောင်မှုအာကောင်းတဲ့အခါပါသွားတာတွေရှိတယ်အဲ့ဒါကြောင့်ကိုကကိုကိုကွယ်ယုံကြည်တဲ့ယရနာ၃ပါးရဲ့အကြောင်းကိုတိထားဖို့လူအပ်တယ်ကိုကိုကွယ်ယုံကြည်တဲ့ယရနာ၃ပါးဆိုလို့ရှိရင်ဒီလိုဂုံဒီနဲ့
ပြည့်စုံပါလားဟောဒါလေးတွေတိထားတယ်အဲ့လိုတိထားလို့ရှိရင်မိမိတန်တန်မှာရှိနေတဲ့တရားတရားကမပြတ်တော့ဘလို့ပါဘယ်ပါပါကနေလာပြီးတော့ဖြာယောင်းဖြာယောင်းဘလို့ပုံကိုယ်တွေကကိုယ်လာဖြာယောင်းဖြာယောင်းကိုယ်ဘဝတက်တက်တာတော့ဘုရားဘာသာမှာဘုရားဘာသာပဲဘုရားဘာသာကလွဲပြီးတော့ငါမကိုကိုယ်စရာမရှိဘူးအားထားစရာမရှိဘူးဆိုတဲ့တရားတရားမျိုးအဲ့ဒါကြောင့်သူရံဘတ်တာဆိုလို့ရှိရင်အဲ့ဒီတရားတရားနဲ့ပြည့်စုံတာဒါကြောင့်နောက်တစ်ချိန်မှာဘုရားရှင်ကသူရံဘတ်တာကိုဣတတေယာတုပြည့်တယ်အဆလပတာဒဘုရားတရားတန်ခါယရနာ၃ပါးရဲ့အပေါ်မှာမမိတ်မသူယုံကြည်တဲ့နေရာမှာအတော်ဆုံးအမျက်ဆုံးယာတုပြည့်တယ်တဲ့ဒါကြောင့်ဒီနေ့စွမ်းနဂါမိသားစုများဖြစ်ကြတဲ့ဒေါက်တာဝင်းထိုက်ကြီးဒေါက်တင်းတင်းကြီးတို့မိသားစုလည်းပဲမြတ်စွာဘုရားရှင်ရဲ့သာသနာတော်ကြီးနဲ့ကြုံကြိုက်ခိုင်းယရနာ၃ပါးရဲ့အပေါ်မှာမမိတ်မသူယုံကြည်တဲ့တရားတရားနဲ့ပြည့်စုံကြတဲ့ပုဂ္ဂိုလ်ဒူပုဂ္ဂိုလ်များများဖြစ်ကြပါစေကုန်တည်း